စစ်ကောင်စီအနေနဲ့စစ်အုပ်ချုပ်နယ်မြေဖြစ်လောက်ပဲတတ်မှတ်တတ်မှတ်ပေါ့နော်ကျွန်တော်အနေနဲ့ကလုံးဝကိုဟိုဟိုပြောမဆိုရင်တို့ပြောပဲထုတ်ပြန်ထုတ်ပြန်ပေါ့နော်ကျွန်တော်တို့လောက်ချာစီရကိုဆက်လုပ်သွားမယ်နော်ကျွန်တော်တို့ကအာလာရှင်ကိုတွန်းလှန်နေတာအာလာရှင်ကနေတို့ဒီစစ်တို့ရဲ့ပေါ့နော်ဟိုတို့လက်ခုပ်ရကြီးတိုင်းဟိုပလောက်ပဲလို့လို့ကျွန်တော်တို့ကတို့လက်ခုပ်ရကြီးတိုင်းကျွန်တော်လုံးဝမဟုတ်တဲ့အတွက်ကြောင့်ကျွန်တော်တို့ကစစ်အာလာရှင်စနစ်ဆိုးယူအမိပြတိုက်ထုတ်ဖို့အတွက်ဟိုတို့ဘယ်လိုပဲထောက်ပြထောက်ပြန်ပေါ့နော်ကျွန်တော်တို့ဘက်ကနေတို့ကြိုတွေပြင်ဆင်ပြီးတော့ကျွန်တော်တို့ဆက်လုပ်ဆောင်သွားမှာပါဗျစေအုပ်ချုပ်ရေးတဲ့ပါနေတဲ့ကိစ္စပထမဆုံးပြောချင်တာဆက်ကဆာဒီလိုမကြီးညာခြင်းတွေကတနိုင်ငံလုံးကိုထင်တိုင်းကျဲနေရပါအခုလိုကြီးညာလိုက်တာကတော့သူ့အနေနဲ့ဒီနေရာတွေကိုထိန်းချုပ်ရခတ်နေကြောင်းကြီးညာလိုက်တယ်လို့ပါပဲစေအုပ်ချုပ်ရေးနဲ့ပတ်သက်လို့ကျွန်တော်လေ့လာမိသလောက်အတူချုပ်ပြောရရင်အရင်အထက်လူမဆန္ဒတွေလုံမယ်လို့စစ်တပ်ကအခု38မြို့နယ်ကပြည်သူတွေကိုချင်းချောက်တိုက်တာလို့ကျွန်တော်ယူဆပါတယ်ပြောရရင်တော့သူတို့ဟာတိုင်းပြည်ကိုအာဏာသမျှတိုက်ထားတဲ့အဖွဲ့အစည်းပါသူတို့ကြီးညာသမျှဟာဘောင်လဲမဝင်ပါဘူးဥပဒေနဲ့လည်းမညီပါဘူးအဲကျွန်တော်တို့ပလဲမြို့နယ်ကိုစစ်အုပ်ချုပ်ရေးဒါကြီးညာတာပေါ့နော်ဒါနဲ့ပတ်သက်လို့တော့ကျွန်တော်တို့ပြည်သူတွေကျွန်တော်တို့ဒေါ်လာရေးအင်အားစုတွေနဲ့အတွက်ကတော့ဘာမှသူတို့ကြီးညာချက်ကတည့်အောင်မမဟုတ်ပါဘူးဘာလို့လဲဆိုရင်ဒီကျွန်တော်တို့ပလဲမြို့နယ်ကကျွန်တော်တို့ဒါပြည်သူကကွေတမရော PDT ကဒါ90ရာခိုင်90ရာခိုင်တို့ရာနှုန်းပြည်နီးနီးပေါ့တို့ကဒါအုပ်ချုပ်တဲ့နယ်မြေပေါ့တို့ဗလဲမြို့နယ်မှာတို့ခြိတာကဗလဲမြို့အင်မြို့ရဲ့ဒါကန်းတောင်ရဲ့အင်မတီရဲ့စီပီကွန်ရဲ့၄နေရပေါ့အဲဒီ၄နေရလဲတို့ဒီ၄နေရနေတို့တမိုင်ပြအောင်တော့အပြင်ထွက်ရတာမို့တို့ရှိတဲ့နေရာလေးပေါ့ဒီအုပ်ချုပ်ရေးကြီးညာတာဟာကျွန်တော်ထင်တယ်တို့ကျွန်တော်တို့အတွက်မဟုတ်ဘူးတို့အုပ်ချုပ်ပြေဝထုံချစ်ထားတဲ့ရွာတွေဖြစ်ပုံရတယ်ခုနကစေအုပ်ချုပ်ရေးကြီးညာလိုက်တော့ဒေါ်လာရေးလုံနေတဲ့ကာကွယ်ရေးတပ်တွေကိုအရင်ကတည်းသွေးစုအောင်လုပ်လိုက်တဲ့အတူတူပေါ့ဗျာ2023မှာဒေါ်လာရေးရှင်ကိုမြင့်လာမယ်ဆိုတာလေသူတို့သိတယ်ဟိုဆက်ကဘက်ကလည်းဟိုပို့ပြီးတော့ကြောက်လာတယ်စေအုပ်ချုပ်ရေးကသူတို့စစ်တပ်ထဲမှာတောင်ပြက်ပြားနေတယ်စေအုပ်ချုပ်ရေးကြီးညာလိုက်တော့ဟိုကျွန်တော်တို့ဒေါ်လာရေးကဘလောက်ထိအောင်မြင်နေပြီလဲဟိုပန်းနိုင်ကိုနှိစက်နေပြီလဲဆိုတာဟိုပို့ပြီးတော့ဟိုကျွန်တော်ခံမှန်းလို့ရတဲ့အနေထားရှိတယ်ပေါ့ဗျာစစ်ကောင်စီကနေပြီးတော့စကိုင်းတိုင်းကိုစကိုင်းတိုင်းကိုအဓိအဲသူတို့ကဟိုဟာစစ်အုပ်ချုပ်ရေးကြီးညာလိုက်တာကဟိုကျွန်တော်တို့ကာကွယ်ရေးအဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေနေနေဆိုလို့ရှိရင်တော့ဒီကလေအဲ့ဒါကိုကျွန်တော်တို့ကတော့ဟိုအကောင်းဖက်ကပဲဖြစ်သေးပါတယ်ဘာလို့လဲဆိုတော့အဲဒါကစစ်ကောင်စီကသူတို့ကစကိုင်းတိုင်းကိုလုံးဝမထိန်းချုပ်နိုင်တော့ဘူးဆိုတော့ကိုပြလိုက်တဲ့သဘောတည်းရောက်တယ်ဗျ။အဲ့တော့ကျွန်တော်တို့ကတော့အကောင်းဖက်ကပဲဖြစ်သေးပါတယ်။အဲသူတို့ဒီနယ်မြေစကိုင်းတိုင်းကိုမထိန်းချုပ်နိုင်တော့ဘူး။ပြီးစကိုင်းနယ်မြေတွေကိုသူတို့အဲမပိုင်တော့ဘူး။အဲ့အတွက်သူတို့မာရှယ်လော့ကျင့်သုံးတယ်လို့ပဲကျွန်တော်မြင်တယ်ဗျ။ဟုတ်ကဲ့ကျွန်တော်တို့ကာကွယ်ရေးအဖွဲ့တွေကြီးကသတင်းစကားတွေကိုလည်းနားဆွန့်ကြပါဆက်ကဆရဲ့လောက်ရက်တွေကိုလည်းကဘာကိုရသမျှနီးနဲ့တင်ပြကြပါအရင်အထက်ဆိုးသွင်းရုံမှမှုတွေလုံလာနိုင်စရာရှိတာကြောင့်ပြည်သူတွေအနေနဲ့ပုံမှန်သတိထားကြဖို့လိုပါတယ်ကျွန်တော်တို့နဲ့ပြည်သူတွေအရင်အထက်လေးတန်းလုံခြေတန်းလုံလောက်ကြရပါလိမ့်မယ်ဆက်ကဆမြေပြင်သတင်းမရပဲထုတ်ပြန်နေတာထုတ်ပြန်နေတာမို့စိုးရင်စရာဘာမှမရှိပါဘူးသတိထားကြဖို့ပဲလိုတာပါဒီကျွန်တော်တို့အနေနဲ့ဆက်လက်စူးစမ်းပြီးတော့ရှိတဲ့ပစ္စည်းနဲ့ဆက်လက်တပ်ပွဲဝင်မယ်ဆိုတပ်ပွဲဝင်မှာပဲလို့လည်းကျွန်တော်တို့အနေနဲ့လည်းဟိုခရစ်စာပြုပါတယ်။နောက်ပြီးကျွန်တော်တို့လုံဆောင်ရမယ့်အပိုင်းတွေကိုရှေ့ဒီတက်မကဟိုနော်ကျွန်တော်တို့ဆက်ပြီးစူးစမ်းတော့မှာလို့လည်းစူးစမ်းတော့မှာလို့လည်းပြည်သူကိုပြည်သူအနေနဲ့ပြည်သူကိုလည်းခရစ်စာပြုပါတယ်လို့ကျွန်တော်တို့အနေနဲ့ပြောရှင်ပါတယ်ဗျ။အဲ့တော့ကျွန်တော်တို့အနေနဲ့ကတော့ဘာမှတူတူချာချာတက်ရအောင်မှမဟုတ်ပါဘူး။အဲကျွန်တော်တို့ကဒီစေအုပ်ချုပ်ရေးကသူတို့မကြင်ညာလဲဒီအရင်ကမကြင်ညာခင်လဲကျွန်တော်တို့ပလဲမြုပ်နေတော့စေအုပ်ချုပ်ရေးအတိုင်းပဲလားတွေးရမြလူတက်တွေးရမြရွာမိရှုနေတာကြမ်းကြမ်းတမ်းတို့ဒါကင်တွဲနေတာပဲကွာဒီရရှိချာသူတို့ကကြမ်းကြမ်းတမ်းကင်တွဲလာရင်ကျွန်တော်တို့ကလည်းဒါသူဟိုဒီကြမ်းကြမ်းတမ်းကျွန်တော်တို့ကလည်းပြန်တုံပြန်ယုံကလွဲလို့ကျွန်တော်တို့အတွက်ဘာမှရွေးချယ်စရာမရှိပါဘူးကျွန်တော်တို့ကသူတို့လုတ်တဲ့ပုံမှာမဟုတ်ဘူးကျွန်တော်တို့ကလည်းဒါပြန်ပြီးလဲပြီးဒါတော့ပြောင်းခုခံတော့မှာပါအမြန်ဆုံးမြစ်ဖြတ်ချိန်မူးနိုင်ရန်အတွက်ကျွန်တော်ကာကွယ်တပ်တွေကချိန်ဝင်ပြီးလှုပ်ဆောင်နေတယ်ပြည်သူဘက်ကတော့အတွေ့အကြုံမှုလူတုံကတော့အရင်ကထက်ပိုပြီးတော့
对中国的人家的不必要洗了那么不人家萨卡萨卡也是有马目的的看了个呀比喻老太地点那个也是有马目的的洗了没说了来比喻的那个对啥比的撇的还有就是没有多人也好奥面部你一路就能表现嘛